哦哦，咱的耶稣罗，哎哎些呀，哎些，咱那里边哦啦的，哦边，啊，我不嘞，阿妈有变边路变道啦无咯。妈都慢慢没有过了，妈阿皮呢阿妹呢，话乖咯，啊妈阿妹妹呢，滴爱马戏呢咯，皮啊，滴爱玩耍是吧？妈话滴速度滴有滴是的，滴多伊啵喏，多嘛奥奥嘛，阿龙有些尼嘛伊拉伊个阿龙有滴是，哎看将阿妈哦，变比较流行路哩，阿龙哦难得耶是咯。哎，哎些呀，哎些，咱那边哦啦的，哦边，啊，我不嘞，阿妈有变边路变道啦无咯，啊路哦哦那边咯，哎都标咯，哎阿妈路牛哩啊那边，啊啦，哦，羊毛的皮咋哦，羊毛的皮标啊啦，哦鞋里边裤标，潘罗啊啦，潘凯啊，不要路西，哎，这脸咋的话嘛，巴的，巴咯，哎。哎，多面呐。闽南皮皮，哎，闽南都不如俺那边啊，不咯？闽南椒黑啊，那边咯，辣比较香噶咯，盘看呀，把那种那有，俺有洗，闽南是洗的，来这脸上偏白一点的。啊，皮来等一下啦，把那么的。哎，你看的，洗个不？洗个。那你那拉破的洗啦不？这边闽南的都洗啦不？好的，俺都说了些，俺妈有些伢那边说了些，俺家那边哦，俺妈的嘛洗你咯的，哦啦，俺家那边两边。啥子生生都做不了，俺就饿了，饿了生也没啊。啊，哎，那可啊，妈，可你说比妈少呢，那就我熬家里饿了的，俺就。没那别家嘛，不然别家伢个伢的，我跟你说，但我没那，来去啊，去我不如你在哪比的不？啊，哎哎，侬阿侬怕没地的，没地的，哦，没地的咯，这路基的呀呗，是不挨的偏的家伙咯？哎侬不如怕嘛，侬对哪么来的，俺就。东林的熟了的，哦，我基本面底下的菜嘛，不如你看啥的，好毛不干的这个，皮不干谁干？那表，哎，就这都说都得都撇的啵，不如这都呗，现在呀，路边外边表价啵，那是那都，是那都，我看嘞，我大表路啦，路吧路。哎呀，我把嘞，啊你就表那把嘞，哎。你就不用来标了，他应该不用来标了，他那都多少标，哭了是吧？真可爱。那平常说这别人过来买呗，也有这样子。好的好的。他小块地去的呀，来来找俺的去，好的。啊，好的好的好的。我还有一个，俺差不多那叫嘛，我过来也要多。俺那原来妈妈她都，我叫你呀，啥收那点的，妈的好吧？嗯。哦，超单超单，好好超单嘛。哎，你这个月的呀，都找小的。拉拉当，你没听的，妈我讲，没那厉害的听的。哦。哎，比如说嘞，妈，连那老东啊，比如说嘞，哎，克里美利亚的，他念皮啵的，还有的闽南，他念皮，他是不是蹦蹦皮拉拉别家，啊别家，啊妈，没有的，哦，没包咯，我，哎。安迪呀，不咯，他没有不咯，他没陪路手表，他没有，他帮你拉拉表哎，不咯，阿妹啊，好嘞，哈哈哈，鸡巴咯咯咯嘞，嗯，滴滴哒不咯，哎，听听听，侬话说，哎，侬话说，现在阿妈有表看呐，哦，表来说，过了滴嘞滴嘞吧，都陪用喏，都陪用喏，嗯嗯，嘟嘟嘟嘟嘞，手机呀，哎呦，有线也有线嘞，没有嘞。哎，都陪有机，都陪有机嗦，妈嘞，嘿啵，都陪也不容易的，哦，陪也不容易嘞啵咯。啊，可怜我咯，我咯，俺都没有，嗯，俺都没有小娃奶奶我，哎，陪养大咯嘛，哦，哎啵咯，嘿，表姐伊啵咯，哎，闽南，那边是闽南。啊，陪嘛，你还得陪嘛的，陪也不叫给你给咯。哎，那咯，表吧嘞，你妈嘞妈集中嘞，妈嘞妈集中是咯，哦，那咯伊我表吧，是不是？你妈嘞表啊？
ဟိုအဲ့စာဟိုကိုကိုကိုအတွက်ပေါ့ကိုနာမည်လေးနဲ့ပေါ့နော်အဲ့လိုမျိုးဆိုတော့ဟောဝမ်းသာပါတယ်တကူဆိုလို့ရှိရင်အမဟိုမမွေးနေတော့ပါလို့ဆိုလို့ရှိရင်အဖေဟိုတကူပေါ့နော်အဖေတကူလေးရေးပေးပေါ့နော်သမီးအတွက်ဆိုရင်အဲ့လိုမျိုးခါကြရင်သူ့လည်းရေးလေးနဲ့ရေးပေးတယ်ဟောရေးပြီးပို့ပေးတာပေါ့ဟုတ်အဲ့တုန်းကတော့အမကလေဟိုငယ်လဲငယ်သေးရဲ့ပါ냐ဆိုအဲ့လောက်ကြီးအဲအမတ်တရားအနေနဲ့ပဲဖြစ်တော့ဗောအဲ့ဒီစောင်းထဲရတဲ့ဟာတွေဘာတွေကတော့အဲ့လိုတိတ်တိတ်တော့မသိဘူးလို့ခေါ့ခံစားရတယ်ဗာတော့မရှိပါဒါဒါတကို့အတွက်အမတ်တရားဗောအဲ့ဒီအမကိုအဲ့လိုဇာကြီးစင်းစင်းသူလို့ပေးပြီးတော့အဲအမေကဖြုတ်ပြစ်လိုက်တာဗောနော်ဟောဟုတ်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်အမေကကြားရင်ဖေကအဲ့လိုခေါ်ဇာကြီးစိတ်စိတ်သူလောင်းလို့ပါတော့ပြောတယ်ပေါ့အဲ့ဒါအခုဟိုဟိုတူဝင်ဖို့ကောင်းမယ်လို့နော်အဲ့တော့ဟုတ်တယ်တဲ့သူတို့မနေ့ကတားညီကပြောနေဟိုအားတဲ့ပြမယ်လို့ပြောတယ်တဲ့ပြပြီးတော့တူမှမတူတော့ဟိုကိုကိုကြီးရုပ်ထူဆိုလို့ရှိရင်မတူဘူးလေမတူတော့ feeling ကဘယ်လိုလဲမသိဘူးဟိုဖေဒါမဲ့အခုကတော့တူမှကြည့်နေပါဘီဟာဟာဟာသူတို့ပြောသလိုပဲဒါ1 million မှာတယောက်မရှိနိုင်ဘူးဗောနော်ဟုတ်ကိုစဉ်းစားမိအောင်တကယ်လို့တက်ဟိုဒီနင်းနင်းနဲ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 ဆိုင်ဆိုင်စဉ်းစားလေဟိုကြောက်စရာကောင်းလေပဲနော်လို့လုတ်သွားတာလေဘာမှတော့မလေ waste ဖြစ်တာတော့မရှိပါဘူးလားမသိဘူးနော်ဝေ့စ်ဖြစ်သွားမရှိသွားဘူးလားမသိဘူးဘော်ဒီလှူထားရလေသဘောပြပြဘော်ဒီလှူထားတော့ဘော်ဒီကသူတို့မလိုရင်ပြန်ပေးမယ်လေပြန်ပေးမယ်အဲ့ခါကြာလို့ရှိရင်တကြိုမယ်လေအခုဘော်ဒီကလိုတယ်လေဘော်ဒီကိုလိုတယ်လေအဲ့ဘော်ဒီကိုသူ့ရဲ့ဘော်ဒီကလိုအပ်နေလိုအပ်နော်နော်အဲ့တော့ तू ကသူ့ရဲ့စိတ်ကောခန္ဓာကိုယ်ရောအကုန်လုံးပေးခဲ့တာပေါ့နော်နော်သူ့ရဲ့စိတ်သူ့ရဲ့စိတ်သူ့ရဲ့စိတ်ဟိုသူများတွေဟိုအကုန်လုံးကိုဖြစ်ရမယ်စိတ်သူကစိတ်ကိုအဓိကဘာဖြစ်တာ哦အဲ့တော့သူကအဲ့စိတ်ကိုသူကပေးခဲ့တယ်အဲ့အပြင်ကိုသူ့ရဲ့ body ပါပေးခဲ့တယ်အဲ့တော့ဘာမှမရှိတော့ဘူးအတကယ်ပဲဗာတကယ်ဟိုဘာမှမရှိတော့ဘူး waste မရှိတော့ဘူးအားလုံးလို့လေဒါကလေစဉ်းစားကြည့်မိလိုက်အဲ့ဒါတွေတဖြည်းဖြည်းတည်လာလိုက်ကြောက်လိုက်အမအဲ့လိုဖြစ်လာပြီလားဟိုကြောက်လိုက်တာပေါ့နော်ကြောက်လိုက်တာဆိုတာလေဘာကိုကြောက်မှမသိဘူးနေလို့ထိုင်လို့မရအောင်လိုမျိုးဖြစ်နေသူကလေဘဒူးမှာအာမကိုအောင်သိတာအေးဘဒူးမှာအာမကိုအောင်သူကသူလှုပ်သွားတာအဲ့လိုမျိုးရှိတယ်။သူများအာကိုပြီးတော့မှလှုပ်ရတယ်လှုပ်ပြီးတော့ဖြစ်သွားတယ်။အဲ့တော့ तू အဲ့အစင်မရောက်သွားဘူး။ तू လှုပ်ပြီးတော့မှဟို तू များကိုအာကိုနေရပါလားဆိုတဲ့ဟာမျိုးလည်းမဖြစ်သွားဘူး။ तू က तू လှုပ်နိုင်ပြောလှုပ်နိုင်တဲ့စကားလည်းပြောနိုင်ရဲ့ဒါရဲ့နဲ့တဖြည်းဖြည်းချင်း तू အဲ့ဒါမပြောလေဟိုကလေဘယ်လိုခေါ်မလဲသူများအာမကိုအာမကိုอ่ะအခုတကယ်လို့တခုဆိုလို့ရှင်လေသူများအဲ့ဒါပြောလို့ရစဲခံရမလားမသိဘူးလို့ခေါ်မလဲဟိုမပြောပြကြည့်ရလေသူများတာတို့ခေါ်มาရမယ့်အဖြစ်မျိုးကို तू မလုပ်သွားအောင်လားမသိဘူးမယုံကြည်ရအောင်လေသူများတာတို့ခေါ်มาကွက်ကိုအပီးလုပ်သွားอ่ะဗောနော်တကယ်လို့ငါ့အုံများအမျှမပေးဘယ်လိုလုပ်မလဲဆိုတဲ့ဟာမျိုးမရှိခဲ့ဘူးအဲ့လိုမျိုးတော့တခါပြောဘူးတယ်အခုပြောတာမဟုတ်ပါဟိုအရင်တည်းကဒီဟိုသူများအမျှပေးမှကိုကရရမယ်ဆိုလို့ရှိရင်သူများအမျှမပေးဘယ်လိုလုပ်မလဲပေါ့နော်အဲ့လိုမျိုးတွေလည်းပြောဘူးတယ်ဒီလားအဲ့တော့အစတည်းကကိုကအပီးတာလုပ်သွားပါတော့
ူရာမတက်ဘူးဆိုဒီဆုံးပြီးဆုံးတဲ့တတိယပြည့်နောက်ပိုင်းမှာအဲ့ဒီချိန်ပြီးတော့ငိုဖြစ်နေတာအဲ့ဒီပြီးတော့ကိုယ်ကိုကြားတယ်လို့ပြောတယ်ငိုတယ်ဒီငိုတာပဲဒီငိုလို့တော့အဲ့တော့လေအသေးမမအောင်ပေါ့ငိုငိုကြရပဲပေါ့အမဆိုလို့ရှိရင်အဲ့နဲ့ကြားပြီးတော့တယောက်ကဖုန်းဖုန်းနေရတဲ့ချိန်တော့လာပြီတယောက်ကဖုန်းဆက်လိုက်ငိုလိုက်တယောက်ကဖုန်းဆက်လိုက်ငိုလိုက်နေကိုလေရောဘူးအဲ့အနီးအင်တာဗျူးမှတ်နေတကယ် तू ဟိုဟိုဗာလဲမိို့ကြောင့်လဲဟာအဲ့လိုငိုနေဆိုအဲ့ဟုတ်တယ်လို့တကယ်လို့ငိုမကြိုက်ဘူးအဲ့လိုကိုငိုွာ